danta bhagavato arahato dhammasambuddhassa namo danta bhagavato arahato dhammasambuddhassa namo danta bhagavato arahato dhammasambuddhassa tadavamya saikauthayue saithanyeju rabhamu mabhyushambhase madhimamye atandemu changluamu mabhyushambhase chinayangenye sanyasalo nyambalumu nesamu mabhyushambhase. ยะถาสัจจะเนี่ยบกะเหตุวัจจะนะเปบ่งนั้นนี้ปีเกอริเทมาบาระอกระวจาริยะนะมะโซยะเตวแกยะถาโคอาวุโตนาสายะติอริกะเนี่ยปิรหุบะกาถายะฐานะเลติตะคอกผัดละจาวยะถาโคอาวุโต ยะถาโคอาวุโตยะถาโคอาวุโตนาสายะตินาสียะตินามียะตินาสวะตินาอุปาเปสสะติอะหันตังกัมมะเนนาโลกัตตาอันตัญญาเตยะทัตเทยะ Padiyanti Vadami Nasaham Audo Abadavava Logata Andan Dogata Andagiriya Vadami Abhisaham Audo Imadameyeva Dhyamamade Kalevare Dadenyemi Dhamanake Lokensa Benyabemi Lokadamudayensa Lokanirodensa Lokanirodagaminensa Padipadam Audodayaka Audo Dayaka Kosense Kosense Logata Logata Tenkara Logai Tenkara Logai Yatayatame Ande Yatayatame Ande Ajeneva Usuada Sonai Ajeneva Usuada Sonai Kosi Dazonde Yauta Kosi Dazonde Yauta Bogala Bogoti Bogala Bogodi Nasayati Nasayati Paridande Limane Paridande Limane Nasiyati Nasiyati Olimao Olimao Namiyati Namiyati Delimade Delimade Nasawati Nasawati Vilioli Mivilio Vilioli Mivilio Na Ubabis Na uba bezadi Selimabje Rimabriyeritan Nazayadi, Nasiyadi, Namiyadi Ridambu Vyara Nebdi Dandini
โอเรเตเรဆိုတဲ့အချက်သုံးချက်ပြည့်စုံသွားတယ်ပြည့်စုံပြီမဲ့နောက်ကနာသဝတိနာဥပပိစတိဆိုပြီးနှစ်ခုတက်လာနာသဝတိရဘူးနဲ့တူတော့ဆိုရင်ရှင်နာကကယနာမိယတိနဲ့တူမှာပေါ့နာဥပပိစတိကဘူးနဲ့တူတော့ဆိုရင်အစအဆုံးဖြစ်တဲ့နာဇာယတိနဲ့တူမှာပေါ့ဘဝတစ်ခုအတွက်အိုနာသေးမွေးဖွားခြင်းမရှိတော့တာကိုနာဇာယတိနာစီယတိနာမိယတိလို့ပြောတယ်အထထသောဘဝများအတွက်အထထသောဘဝဆက်ဆက်ပဋိသင်္ဍေနေမှုရွေလျောမှုမရှိတော့တာကိုနာသဝတိနာဥပပိစတိလို့ပြောတယ်အဲ့ဒီဗုဒ္ဓရဲ့အဓိပ္ပာယ်ထူးခြားပုံလေးတွေမှတ်ထားပါဘုနေတရားတိုင်းဆိုရင်တော့မပေါ်လွင်ဘူးမပေါ်လွင်ပေမဲ့လက်သက်ဝင်လေးနဲ့တော့ထူးခြားမှုပြတယ်ရေကတော့ပါဠိတော်နေတရားမှာတော့ကွဲပြအောင်ပေးထားလိုချင်အဲ့ဒီမှာသွားကြည့်ကြဆိုကြလောကတာလောကတာသင်္ခါရလောကဤသင်္ခါရလောကဤတံအန္တံတံအန္တံသောနိဗ္ဗာန်ဟုဆိုသောအဆုံးကိုသောနိဗ္ဗာန်ဟုဆိုသောအဆုံးကိုကမနေနာကမနေနာခြေပြင်သွားခြင်းဖြင့်ခြေလင်သွားခြင်းဖြင့်ညာတယန္တိညာတယန္တိသီအာဤဟု၍၎င်းသီအာဤဟု၍၎င်းဒိဋ္ဌိယန္တိဒိဋ္ဌိယန္တိမြင်အာဤဟူ၍၎င်းမြင်အာဤဟူ၍၎င်းဗတ္တယံတိဗတ္တယံတိရောက်အာဤဟူ၍၎င်းရောက်အာဤဟူ၍၎င်းအာငါဖျားတိအာငါဖျားတိနဝရာမိဆိုတော်မမူနဝရာမိဆိုတော်မမူပြေလိုက်ကြအာဟုသောအာဟုသောဒါယကခောစင်စေလောကတာသင်္ခါရလောကဤယထာယတမေအန္တေအခြင်းနိဗ္ဗာန်ဟုသောဆုံး၌ကောစီတစုံတယောက်သောပုဂ္ဂလောပုဂ္ဂိုလ်သည်နာဇာယတိပရိသန္တေလိမနေနာစီယတိအိုလိမောနာမိယတိသေလိမတေနာသဝတိရွေလျောလိမရွေလျောနာဥပပိသတိဖြေလိမဖြေလောကတာသင်္ခါရလောကဤတန်တံထိုနိဗ္ဗာန်ဟုသောအဆုံးကိုကမ္မနေနာရှေလင်သွားခြင်းဖြင့်ญาติยันติตยาอิหุยเวละกาฑิฏฐิยันติญญาอิหุยเวละกาปัตติยันติยาอิหุยเวละกาอะหังอาเบยาตินาวรามิโซโรมมุအာဟုသောဒါယကအာဟုသောဒါယကခောပါဏစင်စေခောပါဏစင်စေသာကရာထဲမှာတော့မပါအောင်နော်လောကတာလောကတာသင်္ခါရလောကဤသင်္ခါရလောကဤအန္တံအန္တံနိဗ္ဗာန်ဟုဆိုသောအဆုံးသို့နိဗ္ဗာန်ဟုဆိုသောအဆုံးသို့အပတ္တဝမရောက်မူ၍အပတ္တဝမရောက်မူ၍ဒုက္ခတာဟုဆင်းရဲ၏ဒုက္ခတာဟုဆင်းရဲ၏အန္တကိရိယာအန္တကိရိယာအပိုင်းချကိုပြုခြင်းကိုအပိုင်းချကိုပြုခြင်းကိုအဟံငါဖျားသည်အဟံငါဖျားသည်နဝရာမိဆိုတော်မမူနာဝရာမိသောရမမှုအာဟုသောဒါယကအာဟုသောဒါယကခောပါနာစင်စေလောကတာသင်္ခါရလောကဤအန္တံနိဗ္ဗာန်ဟုဆိုသောအဆုံးသို့အပတ္တဝမရောက်မူ၍ဒုက္ခတာဝဆင်းရဲ၏အန္တကိရိယံအပယချကိုပြုခြင်းကိုအဟံငါဘေယသည်
Nāvarāmi sōramamu Audodāyaka Abhisākho-sinsitoka Ahangabhyādi Yamamadhe Yamamadhe Talantanshesita Talantanshesita Vatalamyalausita Vatalamyalausita อริยมรรคเดปุพเพรูปขันธ์ก็ปะเรโลมาตาตาติญญ์มีตาติญญ์มีติญญาเนตกวาผิดตอติญญาเนตกวาผิดตอวาติญญาสีตอวาติญญาสีตอตาติญญ์มีบาเพรเสรไตขันธ์ตมะก็ปะเรโลมาติญญาก็กองตะบีเปาะทา ตนกับตุเรบามะเลสรอเวรณะขันธายะติงคาระขันธายะตะติญญ์มีปุญญะยะนันโตนิพพสะโกสูจะเยบาสัยปะราณานิเปาะยะรันติโกสุตะเปะมะปะราณติโกลิยะโตนิติปะราณานิมีอิปะโยกะอะเวสะหังอาหุตออิมะตะเมเยวะปะมะมัตติกะลิวะเรตะติญญ์มีอะสะชิติติอิปะโยนาย ตาติญญ์มีหุตนิติติญญ์ขันธาติหุตปะฏานติโกโสตะเพียงเวรณะขันธานิติขระขันธาติหุตปะฏานติโกลิยาโตจังปะราณานิมีอิอุปาลกนานิเปาะแลตุรุเวโสจะปะฏานติโกโสตะเพียงปะฏานติโกโสตะเพียงมะปะฏานติโกลิยาโตนิติปะราณานิมี ปยายุกาอภิสังอาหุโตอิมาตะเมเยวะปะมะมะเตกะเลวะเรตะติญญ์มีติอิปยายุนายตะติญญ์มีหุโตนิติติญญาติหุโตปะฏานติโกโสตะเพียง เวรณะขันธาติงคาระขันธาติหุโตมะปะฏานติโกลิยาโตจังปะราณานิมีปะราณานิมีอิตะติญญ์มีตะติญญ์มีติญญาเนตกวาผิดตอติญญาเนตกวาผิดตอวาติญญาสีตอวาติญญาสีตอ ตามนกิตามนกิสัญญะตกวาผิดตอสัญญะตกวาผิดตอวาเสสิตอวาเสสิตออิตามนกิปุพเพวิญญาณขันธาก็ปะเรโลมาอะริโลสรขันธา5บาปิตัวเราปยามมัตติภิญรูปขันธาก็ปะเรตะติญญ์มีภิญสิระเตขันธาตมะก็ปะเร ตามนกิภิญวิญญาณขันธาก็ปะเรสรขันธา5บาอะเราก็สุไลเตอะคะจ้ะรออิมาตะเมเยวะกะเลวะเรอิมาตะเมเยวะกะเลวะเรอิอัตตะโบนายเป็นละเยอิอัตตะโบนายเป็นละเยพระพุทธเจ้าก็ยะถาเดขันธาก็อัตตะโบอีตระมะดาเนเนี่ยเปียรอขันธา5บา ยุคนั้นน่ะบาขันธ์5ก็มาอบมารูปขันธ์ได้ติญญขันธ์ได้ติงขารขันธ์ได้เวรณะขันธ์ได้วิญญาณขันธ์ได้สุบิปะตัวสรุปแล้วก็ว่าตรงสรุปติงขารโลกะเยอสงผิดแต่นิพพานอย่าบ่ติบ่ตั่วเฉเจนตั้วลุไม่ยอมไหนไม่ย่านไหนหมูติงขารโลกะเยอสงผิดแต่นิพพานตัวไม่ยอมไม่ชินแล ทุกข์ရဲ့အဆုံးကိုရောက်ပါတယ်လို့ငါဖျားမဟောဘူးတင်္ကရာလောကရဲ့အဆုံးကိုသိခြင်းနဲ့ဆိုရင်ဘာလို့ရမလဲဆိုတော့ဒီမှာညွှန်ပြသွားတာဣမတမေဝပြမမတေကလေးဝရေတသဉ္ဉေမိတမနကေခန္ဓာကိုယ်အတဘောကိုကြည်ခိုင်းတာပဲအဲ့ဒါကြောင့်ရှေးရသောသူတော်ကောင်းကြီးများက တရားရှာကိုမာတွေ့ဆိုပြီးပြောသွားတာဒီပါဠိတော်နဲ့အညီပဲယမမတ်တေကလေးဝရေကိုထောက်ကြည့်လေတရားရှာကိုမာတွေ့ဆိုတာ
Ya sabya sin hojara mukere ditodam balido ne njive. Soja. Imadameyewa galewore. Imadameyewa galewore. Iyadabona ibeleye. Iyadabona ibeleye. Rikana ngaba yauna nabane poesitare. Kanago adaboji regu mare. Baridwe onjiya marun sara. Login sa. Login sa. Toka de sa uswada loga gulaga. Toka de sa uswada loga gulaga. Toka de sa gulemianji re. Loga de mudiye sa. Loga de mudiye sa. Toka de sa uswada loga ipse jamseda de mudiya de sa gulaga. Toka de sa uswada loga i. Chejam cheda, damuriya desa golaga. Loga ip chejam cheda, damuriya desa golemianji. Loga nirodensa. Loga nirodensa. Toga desa uswada, loga ip choya cheda, niroda desa golaga. Toga desa uswada, loga ip choya cheda, niroda desa golaga. Toga ye song, damuriya ye song cheda. Nirada desa gulemianji. Loga nirada gamine. Loga nirada gamine. Toga desa uswada loga ichoya pheda. Nirada desa do yase dado. Toga desa uswada loga ichoya pheda. Nirada desa do yase dado. Padivarensa. Padivarensa. Ajin uswada mega desa gulaga. Ajin uswada mega desa gulaga. Yanji laile. Adarabhoga imadameyewa. Galivare. Irikanangava yonanabhavu swada kandago adabho naipenleye. Irikanago adabho jirema. Loga insa, loga tamudi insa, loga nirodi insa, loga niroda kami insa, abdivran. Toga desa guletvi on shalu yare, tamudiya desa guletvi on shalu yare, niroda desa guletvi on shalu yare, mega desa guletvi on shalu yare, erita bodhiyago. Pinya domure, sude jango, pshashyongro miyajiga meina, soja. Idi ido, idi ido, sadari leva gonda, sadari leva gonda, desani desadogo, desani desadogo, binya bemi binya domui, binya bemi binya domui, desaliva go binya de, petema binya darose, konaga adara pogo veka inji yamada, imadme wa kalivare. Ikhanda go adabode mahagube tisa liva go vinyadho murere. Tisa liva diyoga bariro dike vidahe. Idi ido. Idi ido. Osa meidho mui. Osa meidho mui. Audo dayaga. Audo dayaga. Abhisa ko sense doga. Ahangabe adi. Yama made dalanda she shido wa dalamya lao shido ta de nye mi de nya ne da gwa pye do wa de nya shido ta manage se ne da gwa pye do wa se shido ima dame ye wa gale ware I adabho nai belaye Logensa Toga desa uso ado Loga golaga Loga damudayensa Toga desa uso ado Loga I Pyejaum pyedo Damudaya desa golaga Loga nirodensa Toga desa uso ado Loga I choya pheto nirora desa golaga Loga nirora kamine toga desa uso ato Loga I choya pheto nirora desa do yao se dato
Padiparinsa Ajinuso Adho Magadisa Golaka Idi Ido Sadari Leva Gondo Desani Desadogo Pinya Bemi Pinya Domui Idi Ido Aosa Mei Domui ကံငယ်ဝကြအဘကယုဒ္ဓဆရဏချန်တပ်ပေါ်ကရဏဝကြယူရခိုက်တံပြီးခဲ့ပဲနိဒံလီကရဏဘကသွားကြအောင်စို့ဣရာမေဝဟိဇာတိပြမနနာနိရောဓိဝဆနဟိတေသမဟိဣရာမေဝဟိကာကြီးဝကြ၌ပြဆွဲခဲ့ပြီးသော ကိတန္တဒုတိယဓပ္ပရေသမပြဝဆနထာတိတာလျင်ဇာတိပြမနာနာဇာတိပြမနာဖြစ်ကုန်သောပုဂ္ဂိုလ်တို့အတွက်နိရောဓိဝဆနံသဘာဝကြသောနိရောဓိကိုထုတ်၍ဆိုကြောင်းဖြစ်သောတရားတိဤကာရဏဇောရကတန်လီကရဏဇောရကနှစ်မျိုးရတဲ့အကြောင်းပြောခဲ့ပြီးဒန်လီကရဏတည်းတည်းအခါကျတော့ဒန်လီကရဏရဲ့ထုံးစံပေါ်ရွှေဆောင်နေရန်လက်သုံးကင်ထား ထူဆန်း၍ကနဆူပြ၍လှူရှားမခန့်ရှင်းနေရမြဲခိုင်တန်လီခင်းဒါကြောင့်ဆရာတွေရဲ့ဒါလီကရဏရေးသားဖို့လမ်းပြစနစ်ပေါ့ထူဆန်း၍ကတဲ့ထူဆန်းနေဆိုတာကအလိုမကျတာတဘာနဲ့တဘာစကားပြောတယ်တဘာနဲ့တဘာလမ်းလျှောက်ထွက်တယ် စကားပြောတဲ့အခါမှာလည်းဒီကြောင်းရံနဲ့ပတ်သက်ပြီးဥတ္တပီးပြောနေတော့ခိုက်တံမှာတစ်ဖက်ကဖောက်ပြီးပြောလိုက်ရင်စိတ်ထဲမှာမျက်ကနေဖြစ်သွားတယ်။နဘာလမ်းလျှောက်တူထွက်တဲ့အခါမှာလည်းတူတူပဲ။ဖျားကြီးသွားတယ်ဆိုကြပါစို့ဒီလမ်းကသွားမယ်လို့ပြောထားရင်လည်းပဲလမ်းရောက်တော့တစ်ဖက်ကချိုးမိချိုးရာကနေပြီးချိုးသွားတယ်။အဲဒီအချိန်မှာကျန်တဲ့တစ်ဖက်အတွက်မျက်ကနေဖြစ်သွားတယ်။ အဲ့ဒါထူးဆန်းတာပဲအလိုမကြောက်ဒီလံကသွားမယ်လို့ပြောထားတာပဲကတော့ဘာဖြစ်လို့ဟိုလံကသွားတာတော့သွားခြင်းလို့သွားတာကွာဆိုတော့နှစ်စုပြသူရဲ့ဆုံးဖြတ်ချက်နဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်နှစ်ခုကွဲပြားသွားတယ်ထူးဆန်း၍ကနှစ်စုပြ၍ လှူရှားမခိုင်ရှင်နေရင်အဲဒီလိုတရားနဲ့တရားဝါဒမတူအယူဆနှမျိုးဖြစ်တဲ့အခါမျိုးမှာကြောင်းနုံကကိုရနဲ့ဒီပြောနဲ့ဒီလံကသွားမယ်လို့ပြောခဲ့တာမဟုတ်လားလို့သူကမေးလိုက်ရင်လမ်းချော်တော့ငော့ပြီးသွားတဲ့ကိုတော့အတွက်ခြေလန်းလေးတွေတွန့်သွားတာလှူရှားမခိုင် ခြေလန်းလေးတွေတွန့်သွားတာကိုလှုပ်ရှားမခိုင်လို့ခေါ်တယ်။အဲဒီလိုလှုပ်ရှားမခိုင်လို့စောရကပုဂ္ဂိုလ်ကအလိုမကျတဲ့ပုဂ္ဂိုလ်ကစောရဏတဲ့အတိုင်းစောရဏကျဖွင့်ဆိုလိုတဲ့အတိုင်းစောရဏခဲ့တော့လမ်းသစ်ကိုရွေးချယ်တဲ့ပုဂ္ဂိုလ်အတွက်သူရွေးချယ်မှုနိုင်မခိုင်မြဲမှာဆိုလို့အကြောင်းပြအနေနဲ့တက်လာတဲ့နောက်က မူလီဒုတိယဝကြောင့်ရှင်းနေရမြေခိုင်တန်လီခင်လမ်းတော်ကပြောင်းတော်ကပြောခဲ့တာတော့ဟုတ်တယ်ခုကဟိုမှာကြည့်စရာလေးရရှိလို့ဒီလံကသွားရတာဆိုတော့ဟိုကတော်ကလည်းကောက်ကောက်ကောက်လိုက်သွားရတာပေါ့ဒီမှာလည်းအဲ့ဒီတိုင်းပဲကာကြီးဝကြမှာပြထားတာကပြမ္မအနတ္တိတိပြမ္မနောကိတန္တဒုတိယတပ္ပရေသမဝဆနထာ ကရတော်တပည့်တော်တို့အလွယ်တကူသရာဇာနေသင်္ကေရုံကကြက်ခဲတဲ့ဗျမနာဝိဇ္ဇာဗျမနောအဘိဇ္ဇာတတိအလွယ်တကူသိခဲ့တာဗျမနာပုံနဲ့ပတ်သက်ပြီးအများသိနေကြအဘိဇ္ဇာတတိကိုမပြဘဲနဲ့ကိတ္တန္တဒုတိယတပည့်သမပြနေတော့ဘာကြောင့်ကိတ္တန္တဒုတိယတပည့်သမကိုသာဒီနေရာ၌ပြရတာတော့လို့မေးခဲ့ရင် ယမနာတိတိပြမနောဆိုတဲ့ကာကြီးဝကြစကားက 366
ရိုင်လဲသွားနိုင်တာ။အဲဒီလိုရိုင်လဲသွားနိုင်တဲ့အတွက်သူစကားခိုင်မြဲပါတယ်ဆိုတဲ့အကြောင်းကိုပြလို့လို့ဣဒမေဝဟိဇာတိပြမနာနံဏိရောဓိဝဇဏံဆိုတဲ့ကာငယ်ဝကြတက်လာတာ။အဲဒါကြောင့်သူဇံရွေကနစုပြွေလှူရှာမကန်ရှင်းနေရမြဲကန်တန်လီခဲနေရနဲ့ညီကာငယ်ဝကြကယုတ်တိတန်လီကရဏလဲရတယ်ယုတ်တိတန်လီကရဏဂျာနေခိုက်တမဟိသစ္စာမှန်ဤလိုပေရရာဒီမတန်လီကရဏတစ်မျိုးတကြသဘာဝကတော့တူတူပါပဲဒါပေမဲ့သူရဲ့သဘောလေးတွေစိတ်ထက်ကကြည်ကျနနနားလဲတဲ့အနေထားအထိအာယုံပြုဆိုကြည့်မအရသာရှိမရှင်တကရာဆရာဆရာသည်ကာကြီးဝကြဖြင့်လွယ်လွယ်သွားတော့ဗျမနောပုဂ္ဂိုလ်ကိတန္တဒုတိယတပ္ပရေသမဝစနတပြုရမည်ဟုဖွင့်ဆိုတော်မူ၏အရကတရာယေဘကသွားတာကိတန္တဒုတိယတပ္ပရေသမလို့ပြောလိုက်တော့တရာရေဘကအဲ့ဒီတရာရေဘကိုအခြေခံပြီးတော့ပဲဟိုကာရဏကြံတက်မှာကသမာပါဏအယမေဝဝစနထောဟုတ်တော့ဆိုပြီးဒီကများကတက်ပြထားဒီဝိဇ္ဇောကိုသာလေဘာကြောင့်ပြရတာတုံးဆိုတော့တရာရေဘကပဲသွားထားတရာရေဘကကြည့်ုံနဲ့တဂရာဆရာရဲ့သဘောမပေါ်ဘူးအဲဒါကြောင့်အတိဘေဘကပါလှည့်ပြီးယူဆိုလိုတာကဘာတုံးဆိုတော့ဗျမနာအမိယာချင်းရဲ့အကြောင်းတကပဲဗျမနာဗျမနာလို့ဘာကြောင့်ခေါ်တာတုံးဆိုရင်ဘေဒင်ကိုတရေဆက်တက်လို့အဲဒါကြောင့်အရှင်တဂရာဆရာဆရာသည်ကာကြီးဝကြဖြင့်ဘေဒင်ကိုတရေစေတ္တိဟူသောအကြောင်းတကားကိုယူ၍ဗျမနာပုဂ္ဂိုလ်ကိတန္တဒုတိယတပ္ပရေသမဝစနထပြုရမည်ဟုဖွင့်ဆိုတော်မူ၏အကြောင်းတကားကဘေဒင်ကိုတရေစေတ္တေဆိုတဲ့အကြောင်းတကားအဲဒါကြောင့်ရှင်တဂရဆရာဆရာသည်ကာကြီးဝကြဖြင့်ဘေဒင်ကိုတရေစေတ္တိဟူသောအကြောင်းတကားကိုယူ၍ဗျမနာပုဂ္ဂိုလ်ကိတန္တဒုတိယတပ္ပရေသမဝစနထပြုရမည်ဟုဆိုတော်မူ၏ရှေခြင်းဝိဇ္ဇောဆုံး၄ပါးထဲ့ပေါ်ဗျမနာပုဂ္ဂိုလ်ဗျမနတိတိဗျမနောဟုကိတန္တဒုတိယတပ္ပရေသမဝစနထပြုရမည်ဟုဖွင့်ဆိုတော်မူ၏တပ္ပနာရသွားပြီဗျမနာဇာရှိသူတို့သည်ဟောမာရလောကီယာတရားဆရာများပြောထားတာအဲ့ဒီတန်လေးယူမယ်ဆိုရင်လည်းရတယ်တရာတတိပညာရှိတို့သည်ဗျမမင်းမမွေဖွားဤဟူသောအကြောင်းတကားကိုယူ၍ဗျမတော်ဇာတော်ဗျမနောဟုဝဇဏထကိုဆိုကြကုန်သည်မဟုတ်ပါလောတရာတတိပညာရှိတို့သည်ယမမင်းမှမွေဖွားဤဟုသောအကြောင်းတကားကိုယူ၍ဗျမနာပုဂ္ဂိုလ်ဗျမတော်ဇာတော်ဗျမနောအစရှိသည်ဖြင့်ဝဇဏထကိုဆိုကြကုန်သည်မဟုတ်ပါလောရင်တို့ဖြစ်ပါလျာဘေဒင်ကိုတရဇတအီဟူသောအကြောင်းတကားကိုယူ၍ဗျမနာပုဂ္ဂိုလ်ကိတန္တဒုတိယတပ္ပရိသမဝစနထပြုရမည်ဟုဖွင့်ဆိုသောကာကြီးဝကြစကားယသည့်အဘယ်သို့လျင်သင်ရပါအာနိဤသို့အာဘောဂယုတ်တသရဏာနိဖြင့်သရဏဝေရှိ၏ထိုသရဏကိုသရဏတော်မူလို့သောထာဂရဆရာသည်ကံငယ်ဝကြကိုမိတ်တည်းအဲ့ဒီလိုလေးပြောလိုက်မှသဘောအတိပဲပါစိတ်ထက်ကကြည်နက်နက်နားလေသွားတာလေယမနာမိယာချင်းရဲ့အကြောင်းတကားကဒီတိုင်းဆိုရင်နှစ်မျိုးပေါ့ဘေရင်ကိုတရစေတတ်တာရဲ့ယမမင်းမမွေးဖွားတာရဲ့ယမမင်းမမွေးဖွားတာဆိုတဲ့အကြောင်းတကားကိုယူပြီးတော့ယမတော်ဇာတော်ယမနောလို့မပြောဘူး
ဘာကြောင့်လဲဆိုရင်ဇာတိဗျမနာဖြစ်တဲ့ပုဂ္ဂိုလ်များအတွက်တဘာဝကြတဲ့နိရောဓိဝဆနာမဟုတ်လို့အဲဒါကိုမှဣဓာမေဝါဟိဇာတိဗျမနာနာနိရောဓိဝဆနာဆိုပြီးပြောထားတာရှင်သာကရဆရာဆရာဒီကာကြီးဝါကြဖြင့်ဘေရင်ကိုတရဇတ္တဤဟူသောအကြောင်းတကားကိုရွေးဗျမနာပုဂ္ဂိုလ်ကိတ္တန္တဒုတိယတပ္ပရေသမဝဆနတ္တဗျာမိဟုဖွင့်ဆိုတော်မူ၏တရာတတိပညာရှိတို့သည်ဗြဟ္မာမိမမွေဖွားဤဟူသောအကြောင်းတကားကိုရွေရွဗြဟ္မနာပုဂ္ဂိုလ်ဗြဟ္မုဗြဟ္မာတောစာတောဗြဟ္မနောဗြဟ္မုနာစာတောလည်းရတယ်ဗြဟ္မနောအပိစံလည်းရတယ်ဗြဟ္မာတောစာတောဗြဟ္မနောစာရှိသည်ဖြင့်ဝဆနတ္ထကိုဆိုကြကုန်သည်မဟုတ်ပါလောရင်သူဖြစ်ပါလေယံ ဘေရင်ကိုတရဇတ္တဤဟူသောအကြောင်းတကားကိုရွေဗျမနာပုဂ္ဂိုလ်ကိတ္တန္တဒုတိယတပ္ပရေသမဝဆနတ္တပြုရမည်ဟုဖွင့်ဆိုသောကာကြီးဝါကြစကားရသည့်အဘယ်သောလျင်သင်ရပါအနိဤသောသရဏဝေရှိ၍ကာငယ်ဝါကြကိုမိန်တည်းဒါယုတ်တိတံလီကရဏတ္တကဲရေးကြအောင်အောင်ကြောင့်ကယေတဏီ ယောတိတံလီကရဏာယူ၍တဏီယောတိတံလီကရဏာယူ၍တဏီယောတိတံလီကရဏာယူ၍ကာငယ်ဝကြကိုအဘောဂယုတ်သောရဏတ္တဘု Tani yodhi dhali karana yuye kange vaja go avoga yodha sarana dhabo. Avoga yodha sarana dhabo. Ye ajanga sindakara seya seya di kaji vaja apshen. Sindakara seya seya di kaji vaja apshen. Perengo drasada ihuda. Perengo drasada ihuda. Perengo drasada ihuda. Achandaka go yuye. Perengo drasada ihuda. Achandaka go yuye. Achandaka go yuye. Yamana bhago. Yamana-bhau-go Kidanda-dhuti-yata-pre-dhamma-vasana-tha-bhyu-yami-hu-sura-mu-i Kidanda-dhuti-yata-pre-dhamma-vasana-tha-bhyu-yami-hu-sura-mu-i Yamana Bhogo Gidanda Duriya Dabraidama Vasanata Yuyamihu Soramui Vasanata Yuyamihu Soramui Devaise Trata Di Vinyasiro Di ตราดะติปัญญาศีโรติตราดะติปัญญาศีโรติยะมะเมมะมวยพวาอิหุตะอะจังตะกะโกอยู่ยวยยะมะเมมะมวยพวาอิหุตะอะจังตะกะโกอยู่ยวย Yama Mema Mwevai Huda Ajandaka Go Yuyue Yama Mema Mwevai Huda Ajandaka Go Yuyue Yama Do Sado Vyamano
ပြမတော်သာတော်ပြမနောတပတ်ချက်ပြမုနာသာတော်ပြမနောပြမုနာသာတော်ပြမနောတပတ်ချက်ပြမုနာအဘိသံပြမနောဟုပြမုနာအဘိသံပြမနောဟုယမုနောအဘိသံပြမနောဟုယမုနောအဘိသံပြမနောဟုဝစနတကိုဆိုကြကုန်သည်မဟုတ်ပါလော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 တပါချေရင်တို့ဖြစ်ပါလေယရင်တို့ဖြစ်ပါလေယကိတန္တဒုတိယတပ္ပရိသမပြကိတန္တဒုတိယတပ္ပရိသမပြကိတန္တဒုတိယတပ္ပရိသမပြကာယဝကြစကားယတိအဘေသောလျေသင်ရာဘာအနိကျောင်းတကရှိမှာဆိုလို့တာလေးထားကြတော့တာကိတန္တဒုတိယတပ္ပရိသမပြကာယဝကြစကားယတိအဘေသောလျေသင်ရာဘာအနိကိတ္တာဒုတိယတပ္ပရိသမပြကာကြည်ဝါကြသကာယတိအဘေသောလယင်သိယပါနိအဘေသောလယင်သိယပါနိဣတ္တသရဏဝေရှိဝေကာငယ်ဝါကြကိုမိတ်တိဣတ္တအာဘောဂယုဒ္ဓသောရဏာနိဖြင့်သောရဏဝေရှိ၍ထိုသောရဏကိုသောရဏတော်မူလို့သောဒါဂရဆရာသည်ကာငယ်ဝါကြကိုမိန့်တတိကာငယ်ဝါကြကိုမိန့်တတိကဲဆိုကြအောင်အရှင်ဒါဂရဆရာဆရာသည်အရှင်ဒါဂရဆရာဆရာသည်ကာကြီးဝါကြဖြင့်ပေရင်ကိုတရဇတိုင်ဟူသောအကြောင်းတကားကိုယူ၍ပြမနာပုဂ္ဂိုလ်ကိတ္တာဒုတိယတပ္ပရိသမဝသနတာပြုရမည်ဟုဆိုတော်မူ၏တရာတ္တိပညာရှိတို့သည်ဗြဟ္မာမင်းမဝေဘာ၏ဟုသောအကြောင်းတကားကိုယူ၍ဗြဟ္မာတော်သာတော်ဗြဟ္မနောဗြဟ္မုနာသာတော်ဗြဟ္မနောယမုနောအဘိသံဗြမနောဟုဝါသနတာကိုဆိုကြကုန်သည်မဟုတ်ပါလောရင်တို့ဖြစ်ပါလျက်ကိတ္တာဒုတိယတပ္ပရိသမပြကာကြည်ဝါကြသကာယတိအဘေသောလယင်သိယပါနိဤသောအဘောဂယုဒ္ဓသောရဏာနိဖြင့်သောရဏဘွယ်ရှိ၍သောသောရဏာကိုသောရဏာတော်မူလို့သောထာဂရဆရာသည်ကာငယ်ဝါကြကိုမိန့်တတိယေအောင်ကြောင့်ကအတိဘေကကာငယ်ဝါကြဖြင့်အတိဘေကကာငယ်ဝါကြဖြင့်ဧကိတ္တန္တဒုတိယတပ္ပရိသမဝစနထသီတာလယေဧကိတ္တန္တဒုတိယတပ္ပရိသမဝစနထသီတာလယေဧကိတ္တန္တဒုတိယတပ္ပရိသမဝစနထသီတာလယေသာတိဗျမနာရောအတ္တသာတိဗျမနာတို့အတ္တသာတိဗျမနာတို့အတ္တသ
Tavawa jato nirodi vasana pshato cha. Tavawa jato nirodi vasana pshato cha. Tavawa jato nirodi vasana pshato cha. Kajiva jasaka dehi hulu. Tavawa jato nirodi vasana pshato cha. Kajiva jasaka dehi hulu. Kajiva jasaka dehi hulu. Padavare revega. Revega gange vajabhi. Igita da dudiya da bredama. Vasana da di dalaye. Sadi pyamana do adwa. Tavawa jato nirodi vasana pshato cha. Kajiva jasaka dehi hulu. Kajiva jasaka dehi hulu. Pidvayo, kange waja. Karana waja yupo. Dali karana waja yupo. Namyo. Now gaji waja bawaja le sa shene vavi. Riya ba na bhaida baba da bhyamana diyo sandi shene vavi. So we may. Ticha sene deja le chima shema. Timale waja sarga bana li ne kambyare. Ayam waja saraka bana ne kambya ra rong sara bana ma kambya ta yin waja dhvaka ma shime gu. Tima lo jena ka ba le sara apo ma. Vyama na riti vyama na hoso vi. Vyama na po ya vijo vasana ta gu bya le. Ari vijo vasana ta ya deva gu ma polo in ten sha aung so vi. Ma de desa ya riti ato lo che bya le. Ari lo chepya vire namma gajiva jama sotare sakayaka dhava vaja vare sura jango idami vahi sati vyamanana nirodi vasanam so vi thakkan vyaar. Ari thakkan vi vyaare vajare ma vyamanana lo maso vene sati vyamanana lo sati drale dobi solare. Gayoya dance in Shire dime magile, Yamana didi, Yamano, Mandi, this I didi at all, Ida mewa, he, Yamanana, Nirodi was an an, Diloveso Yama. Yabogola, Jambogo, the Yaman, Berengo, and Nadi, the reserta, Idida, the Matojan, Dobogola, Tobogo, the Yamano, Yamanami, E, Shinida. Mande iru vere yasu vere dhamma vere ndo go tisadi trasetta I idiya idiga abhyama na didi vrana huda bodo I atho na di shenira. Ide sama I dani hiya dhamma jinjang ida mewa I kajiva jana vyaswakhe bhita abhyama na didi abhyama na huda vijivasana tha didaliye abhyama na nam abhyama na do I. Nirodi vasanam vijyogo sojaam shedha dharadhi. Shema vyamana lup yogara dhimale vyamana nan lupe sotene. Zari vyamana nan lupe sotemu. Vayao zari vyamana nan lupe zari dharali vidita mavi soya rarom sara apoga. Vireza vyamana valiro chekanga vireza vyamana. Ari vireza vyamana ma bhara vyamana go vyamana didi vyamana lo pointa. Dhamanya dhrapse badaun le diyathana tuje ga vidyatata yagamye. Diyathana go chekhambira le vidyatata kaoyare. Dima Vyamana Bhagga Vatuka Tupyuta Ronso Yen Balirama Virenza Lo Sin. Virenza, Virenza Vinay Bhavata Jang Virenza Mishita Vamyo Virenza Niyashita Jang Virenza Mishita Vyamana. Mibaro Peyata Amiyi Swapyan Uriya Mishita Bhavnadi. Uriya Mishita Vyamanadi. Vyamana Ya Virenza Bhavnadi Ya. Ari vireza bhunaji ka phyashinye aluraja dhamhaan bhyumi bhyamana sa shittipyen balita ma hothare adai. Magamu akuto miyako apapyu bhire. Magamu akuto miyako miyo bhi pshete. Ariya bhyamana mahodevu. Mahodevu vireza sore tatan reko thao bhi bhyamana taraka.
စာတိပြမနာပါလို့သိခွင့်ရတယ်ဝေရဇောဆိုတဲ့တတ္တန်တွေကိုထောက်ပြီးတော့ပြမနာအယဇာတိပြမနာပါလို့သိခွင့်ရတယ်အဲ့ဒီလိုသိခွင့်ရတဲ့အတိုင်းပဲသိခွင့်ရတဲ့အနေအထားလေးကိုဒီဝါကြမှာထူးပြပြီးပြလို့လို့ပြမနာနံလို့မဆိုဘဲနဲ့ဇာတိပြမနာနံလို့ဆိုထားလိုက်တယ်ဇာတိပြမနာနံလို့ဆိုလိုက်သောအဖြစ်ဇာတိပြမနာမှတပါအခြားခြားသောပြမနာလည်းရှိသေးတယ်ဆိုတော့အနတ္တိပဲအစွန်းထွက်သွားတာပေါ့တရာဒီကောအထာဒီကောဟောဒီတရာဘောကအနတ်ဘောကိုသိစေတယ်ဒီမှာပေါ်လာတဲ့တရာကဘယ်သူတုံးဆိုရင်ဇာတိအနတ်ဘောကိုသိစေတယ်ဆိုတော့သိစေတဲ့အနတ်ဘောကဘာတုံးဆိုရင်ဝိတ္တုဒီအဲ့လိုဆိုတော့ဗျမနာကနှမျိုးထွက်လာတာပေါ့ဇာတိဗျမနာရဲ့ဝိတ္တုဒီဗျမနာရဲ့အမျိုးသားအဖြစ်ဗျမနာဖြစ်တဲ့ပုဂ္ဂိုလ်များကိုဇာတိဗျမနာလို့ခေါ်တယ်။မကမှုအကုသိုလ်များကိုပယ်ပြီးမျောပြီးဖြစ်တဲ့အရိယာပုဂ္ဂိုလ်များကိုဝိတ္တုဒိဗျမနာလို့ခေါ်တယ်။အဘောကပြခဲ့တဲ့ဝိဇ္ဇောစနထကဗျမနာတ္တိဗျမနောဆိုတဲ့ဝိဇ္ဇောစနထကဇာတိဗျမနာတွေအတွက်သာလေဆိုင်နေဝိတ္တုဒိဗျမနာတွေအတွက်မဆိုင်ဘူး။မဆိုင်တော့ဝိသုဒ္ဓိဗျမနာများနဲ့ပတ်သက်ပြီးသိသိသိထိုက်တဲ့ဝိဇ္ဇောဝစနထပြဖို့အခွင့်အလမ်းတင့်လာတယ်။အဲ့ဒီတင့်လာတဲ့အတိုင်းဝိသုဒ္ဓိဗျမနာတို့ရဲ့ဝိသုဒ္ဓိဗျမနာတို့ရဲ့ဝိဇ္ဇောဝစနထကိုပြလို့လို့ကာကြီးဝကြတက်လာတာ။အဲဒါကြောင့်ပါဏသရာကဇာတိဗျမနာတို့ရဲ့နိရောဓိဝစနထမှတပါဝိတ္တုဒိဗျမနာတို့ရဲ့နိရောဓိဝစနထကိုပြဆိုဥအံလို့ပက္ခန္တရပေါ်အောင်ပေးအဲဒါကြောင့်ပါဏသည်ပက္ခန္တရသောတကလွယ်လွယ်ပြောတော့ပါဏဖို့တပါးကိုပြဆိုဥအံအကျယ်ပြောတော့ဇာတိဗျမနာတို့နိရောဓိမတပါးဝိတ္တုဒိဗျမနာတို့နိရောဓိကိုပြဆိုဥအံနေတ္တရေးထားမှာမဟုတ်ဘူးအခုလိုလေဝါကြလေးတွေကိုစင်တန်းကြည့်ပြီးကာကြီးဝါကြဖြင့်ပါပြရဲခါဝေးဝါကြဖြင့်ပါပြရဲကောင်းငယ်ဝါကြဖြင့်ပါပြရဲကာကြီးဝါကြဖြင့်ပါပြရဲဆိုတော့သဘောတရားလေးတွေကိုနားလည်အောင်ကြည်နားလည်အောင်ကြည်ပြီးပြီဆိုမှကိုသိထားတဲ့အတွေ့လေးတွေနဲ့ရှင်တွဲပြီးတော့မှနံပါတ်3ဆရာဆိုရင်လည်းဝါကြအမိပေးဖို့နံပါတ်2ဆရာဆိုရင်လည်းကြံတဲ့သူတဘာဝလေးနဲ့သူသွားကြည်ဒါဆိုရင်စမြင်သွားတာပဲပါဏဘောရဘကိုပြဆိုဥအံဝါဇာတိဗျမနာတို့နိရောဓိမတဘဝိသုဒ္ဓိဗျမနာတို့နိရောဓိကိုပြဆိုဥအံအရိယာပုဂ္ဂိုလ်တို့ကိုဗျမနာတိဗျမနာတို့ဟူ၍ဩဇံတိဆိုအပ်ကုန်၏ဒီမှာကြတော့ဗျမနာအရာအရိယာပုဂ္ဂိုလ်များကိုကောက်အရိယာကဒုက္ခရွဲ့နှစ်ပင်သောကြောင့်ဩဇံတိ၌ဥဒ္ဒကံဩဇံတိကထောဥဒ္ဒကံဤကရိယာဗျမနာတိကဟူ၍နှစ်ပင်သောကြောင့်ဩဇံတိ၌အာဃာရဩဇံတိကအာဃာရဝန္တအရိယာပုဂ္ဂိုလ်များကိုဗျမနာလို့ဆိုအပ်တယ်အရိယာပုဂ္ဂိုလ်များကိုအရိယာလို့ပဲခေါ်ပါလားဘာကြောင့်ဗျမနာလို့ခေါ်တာတုံးလို့မေးเสียရှိလို့အကြောင်းတကကလေးပြတယ်ဘယ်လိုတော့ဘာဟိတာဘာပတ္တာပေအကုံပြီသောမကမှုတို့ရှိသည့်အဖြစ်ကြောင့်ဝါအပပြွတ်ကုံပြီသောမကမှုတို့ရှိသည့်အဖြစ်ကြောင့်ဝါမြောကုံပြီသောမကမှုတို့ရှိသည့်အဖြစ်ကြောင့်မကမှုအကုသိုလ်များကိုပယ်ထားတယ်မကမှုအကုသိုလ်များကိုအပပြုထားတယ်မကမှုအကုသိုလ်များကိုလုံသားဆွေးစီမှာမရှိအောင်အကုန်လုံးမျောပြထားတယ်အဲ့ဒီအကြောင်းတကားကိုအခြေခံပြီးတော့မှအရိယာပုဂ္ဂိုလ်များကိုဗျမနာလို့ခေါ်တယ်ဗျမနာလို့ခေါ်ဆိုရခြင်းအကြောင်းတကားကိုဟိတ်ပုတ်ကလေးနဲ့ပြထားတာဟိုတနေ့ကလည်းပြောခဲ့တယ်လေဟိတ်ပုတ်နဲ့ရေးထားတဲ့ပုံများတွေ့ပြီဆိုရင်လောကဝိတုကုံတော်ဖွင့်ပါတရားမြင်ရတဲ့ပုဂ္ဂဘာတမံပုတ်ဘာဝတမံပုတ်ဘာဟိတဘာပတ္တာမှာဘာဝတပစ္စည်းနဲ့တွဲနေတဲ့ဘာဟိတပါပါဆိုတဲ့ပုဂ္ဂဘာပုတ်တော့ဘာဝတမံပုတ်
ဒါပြစီရတံပံပုဂ္ဂတရားမမြင်ရဘူးဒါပြစီရတံပံပုဂ္ဂလိုချင်နေဆိုရင်အဲ့ဒီဘာဝရောဂတံပံပုံနဲ့အရာတူတဲ့ပုဂ္ဂိုလ်လိုက်ပြီးရှာရမှာဘာရဒဘာဘာဘယ်ကောမိသားမကောင်းမှုတို့ရှိတယ်မကောင်းမှုများကိုပယ်ထားတယ်ဘသူတွေတော့လက်ရှာလိုက်တော့အရိယာသွားတွေ့တယ်အဲဒါကြောင့်အရာတူပုတ်တံပံထုတ်လေဟောညီညွတ်စေတဲ့နေရာတိုင်းမလွဲတဲ့နေရံပေါ့ ရတုပုတ်တံပံထုတ်လေဟောညီညွတ်စေဘောယခတမံပုတ်နဲ့ရတုတဲ့ပုဂ္ဂိုလ်တပိစီယတံပံဖြစ်ရေကယုဆိုင်စရာကဘာတော့လိန်နေဝအရိယာဘာလိန်နောဘုံလေဘာဟုတ်တော့ဘူဟုတ်အဲ့ဒီလိုဆိုတော့သတိဘူဟုဝိပန္နပြင်ရေးလိုက်ပေါ့အရိယာနံအရိယာပုဂ္ဂိုလ်တို့ဤဝါ အရိယာပုဂ္ဂိုလ်တို့သည်ဘာဟိတဘာပတ္တာဘေယကုန်မိသောမကောင်းမှုတို့ရှိသည်ဖြစ်ကြောင့်စာစကြည့်ပါအရိယာနံကဒုတိယနပိသောကြောင့်ဘာဟိတဘာပတ္တာဝေဘဝတပြစီ၌တံပံဘဝတပြစီကတံပံဒီတဏိအရိယာနံကဒုတိယနပိသောကြောင့်ဘာဟိတဘာပတ္တာဝေဘာဟိတ ပါပဟုသောဘာဝရောဂသမံပုတ်၌ကတ္တာဘိဒဘာပဟုသောဘာဝရောဂသမံပုတ်ကကတ္တိဒါလေးတွေရနေရင်ဒီလက္ခဏာဘာငါးမှာဒုနံပြီးဖြေုံပဲဘာမှခက်ထားမဟုတ်ဘူးဟဲ့ပြန်တံပံခံအထာနုရူပစာစသဗ္ဗိသုံးချက်မေးတယ်ဟဲ့ဗုဒ္ဓရဲ့ရှိတဲ့နေရာမျိုးကြတော့ဟဲ့ပြန်မလို့တော့ဘူးပေါ့တံပံခံရဲ့အထာနုရူပစာစ နာအာလျောသာသာသကလည်းဘာမခတ္တမှာမဟုတ်ဖဲတမံပုဂ္ဂိုလ်တမ္ပဏပိယံပရဏာနလုမှာသတ္တောတပစ္စည်းမှာသတမံပုဂ္ဂိုလ်ကတာနကံနဲ့ရနရနပိယံအပရဏာနလုမှာသတ္တောဘာဝယောဂတမံပုံမှာဆက်ရှင်းနေတာပဲကတာနပိယံကတာကတိကံနပိယံကမကမိဇနပရိယလေးလက်ရှိသေးတာပေါ့ဒါပေမဲ့အခြေခံဖြစ်တတ်တာလေးတွေသိထားရင် ဘာမခတ်တာမဟုတ်ပါဘူး။ဒါကိုရွှေဆောင်နိယံတို့ဖျားရှင်နိယံတို့နဲ့အညီတွေ့တဲ့အခါကျတော့ဟိတ်ဆိုင်လျာကရိယာဤကံကတ္တကိုဟိတ်တံပံခံရတဲ့ဒီလိုလာတာ။ဒါလည်းဘာမှမထူးဘူး။စာစေသဘောနားလည်ရင်တပိစီယတံပံဖို့လွယ်တကူရှာလို့ရတယ်။ဘာဟိတဘာပတ္တာကကြောင့်ရွဲ့နပိသောကြောင့်ပဲတော့မှာ။ဩဇံတိ၌အကြောင်းဖြစ်သောဟိတ်ဩဇံတိက အကျိုးဖြစ်သောဖို့ဘာဟိတဘာပတ္တာဆိုတဲ့ဟိဘုတ်ကိုဩဇံတိမှာစဩဇံတိကကတ္တဟောကရိယာလကံဟောကရိယာလလို့မေကံဟောကရိယာလို့အဖြစ်ပြနေတဲ့အတွက်သူရဲ့ကံကိုလိုက်ရှာလိုက်တော့ဘာသူတွေ့တော့အရိယာအဲဒါကြောင့်ဟိဆိုင်လျာကရိယာဤကံကတ္တကိုဟိတံပံခံမြဲနားလည်ဖို့တော့လိုတာပေါ့နိယံကတွဲပြီးရေးထားတာဟိဆိုင်လျာကရိယာဤ ကံကတ္တကိုကံကိုကတ္တကိုဆိုတော့ကံရောကတ္တရောနှစ်မျိုးလုံးဟိတံပံခံရမှာပဲကွာဆိုတဲ့အဲ့ဒီလိုတော့သွားမလုံနဲ့ကတ္တဟောဝကြလားကံဟောဝကြလားဆိုတာပြန်ခွဲကတ္တဟောဝကြဆိုရင်ကတ္တကိုတပ္ပစီယတံပံဖြစ်ထားကံဟောဝကြဆိုရင်ကံပုဂ္ဂိုလ်တပ္ပစီယတံပံဖြစ်ထားကတ္တနှစ်ချက်ကံနှစ်ချက်ရှိတဲ့နေရာမျိုးကြတော့ရွှေဆောင်နိယံက ခန္ဓာကဖျားကြီးနိယံကိုဖြည့်စွက်ပြီးပြောတယ်ဟဲ့ဆိုင်လျာကရိယာဤပဂတိမံကတ္တကံကိုဟဲ့ဤတံပံခံမြေကတ္တနှစ်ချက်ကံနှစ်ချက်ရှိတဲ့နေရာမျိုးကြတော့ပဂတိကတ္တဝိကရိကတ္တပဂတိကံဝိကရိကံဆိုပြီးနှစ်မျိုးရှိမှာမို့လားအဲ့ဒီလိုနှစ်မျိုးရှိခဲ့ရင်ဘုသူကိုရွေးချင်ပါတယ်တော့ပဂတိမံကတ္တကံဆိုတော့ပဂတိကတ္တပုံနဲ့ ပဂတိကံပုတ္တကိုသာလျင်တပ္ပစီယတံပံဖြစ်ရေဒီနေရာမှာကြတော့ကံပုဂ္ဂတကူတည်းရှိတာဆိုတော့ပဂတိဝိရိခွဲစရာလိုလားလိုဘူးရှင်းနေတာအဲ့ဒါကြောင့်ပါဏာဖို့တပါးကိုပြဆိုဥအံအရိယာနံအရိယာပုဂ္ဂိုလ်တို့ဤဝါအရိယာပုဂ္ဂိုလ်တို့သည်ဘာဟိတဘာပတ္တာပေအကုန်မိသောမကောင်းမှုတို့ရှိသည်အဖြစ်ကြောင့်အရိယာအရိယာပုဂ္ဂိုလ်တို့ကို ယမနာတိယမနာတို့ဟူ၍ဩဇံတိဆိုအပ်ကုန်၏လိုလေးပဲရှင်းသွား၏ဇလူရာကဘာလဲဆိုရင်ဒီကာကြီးဝါကြာက
အရိယာလို့ခေါ်ဆိုတဲ့ဝိတ္တရိဗျမနာများအတွက်ဗျမနာပုဂ္ဂိုလ်ဝိဇ္ဇဝစနထပြုပုံကိုပြတယ်ဝိဇ္ဇဝစနထပြုပုံကိုပြတယ်ဆိုတော့လေတည့်ရဲ့ဝိဇ္ဇပြလားမပြဘူးကာကြီးဝကြမှာတော့ဗျမနာတိတိဗျမနောလို့လုပ်တယ်ဒီမှာတော့ဟိတ်ကလေးနဲ့ပဲခတ်ပြတယ်တည့်ရဲ့ဝိဇ္ဇမပြဘူးမပြတော့အဘောတောင်းနာပေါ်ပြီးပြောမှာပေါ့ဒေဝခဏငါသုံးနည်းပြောခဲ့တယ်လေတိလခံဒီကသနီးရေမုန်နေတရားနီးရေပြီးတော့ပါဒရိကနီးရေတိလခံဒီကသေကတော့ကတုသမွန်လားဟဲ့မုန်နေတရားကတော့တတိယဘောဘီဟိတမဆိုပြီးပြောသွားပါဒရိကကတော့ဟေတုကတုတာရဏဆိုပြီးပြောတယ်အဲ့ဒီထက်ကအလွယ်ဆုံးမှတ်မယ်ဆိုရင်တော့တိလခံဒီကသနီးလဲရမှာပေါ့ပဟန္တိပါပေပဟိကရွန်တိတိဗျမနာပဟန္တိတိဗျမနာပါပဲအနမထင်မှာဆိုလို့ပါပေပဟိကရွန်တိတိလို့ဖွင့်ထားတာအရိတန်လေးအာယုံပြုကြည့်ဘက္ခန္တရဝါကြလို့တော့သိပြီဘက္ခဝါကြကဘယ်အစမလဲပြန်ကြည့်လိုက်တော့ဘယ်မှာတွေ့တော့ကာကြီးဝါကြမှာတွေ့တယ်အဲ့ဒါကြောင့်ဒီကာကြီးဝါကြကိုနှုတ်တန်တွေတက်ပါဆိုရင်ဤသောကာကြီးဝါကြဖြင့်လွယ်လွယ်ဆိုရင်တော့ဇာတိဗျမနာတို့ဤနိရောတိကိုပြဆိုတော်မူပြီး၍နိရောတိဝဆနထားကိုပြဆိုတော်မူပြီး၍ယခုခါ၌ဝိသောတိဗျမနာတို့ဤနိရောတိဝဆနထားကိုပြခြင်းကလိုရှိတော်မူသောထာဂရဆရာသည်ကာကြီးဝါကြကိုမင်းတည်းဒါကတော့ဝိဇ္ဇရရမရရတမန်သိယုံနဲ့ရမ်းလိုက်တဲ့ဤပေါ့ဒီကမှာလဲဒီလောက်ဖယ်ပြတာဘာကြောင့်ဒီလောက်ဖယ်ပြရတာတုံးဆိုတော့ဝိဇ္ဇဝစနထကိုတိကျထုတ်ပြီးပြောတာကိုစကားချင်းအောင်လို့ကဲဆိုကြည့်ကာကြီးဝါကြအနုတန်တေတ္တဘုံကာကြီးဝါကြအနုတန်တေတ္တဘုံဤသောကာကြီးဝါကြဖြင့်သာတိဗျမနာတို့ဤနိရောဓိဝသနတာမတဘဝသနတာကိုပြဆိုပြီးပြီး၍ယခုအခါ၌ဝိသောတိဗျမနာတို့ဤနိရောဓိဝသနတာကိုပြခြင်းကအလိုရှိတော်မူသောသာဂရဇယတိကာကြီးဝါကြကိုမိန်တတိကာကြီးဝါကြကိုမိန်တတိရေးကြအောင်အောင်ကြောင့်ကကာကြီးဝါကြအနုဇံတွေတက်ပုံကာကြီးဝါကြအနုဇံတွေတက်ပုံကာကြီးဝါကြအနုဇံတွေတက်ပုံရေအောင်ကြောင့်ကဤတော့ကာကြီးဝါကြဖြင့်ဤတော့ကာကြီးဝါကြဖြင့်ကာကြီးဝါကြဖြင့်သာတိဗျမနာတို့၏သာတိဗျမနာတို့၏နိရောဓိဝဆနထကိုပြဆိုတော်မူပြီး၍သာတိဗျမနာတို့၏နိရောဓိဝဆနထကိုပြဆိုတော်မူပြီး၍သာတိဗျမနာတို့ဤနိရောဓိဝသနတာကိုပြဆိုတော်မူပြီး၍ပြဆိုတော်မူပြီး၍ယခုခါ၌ယခုအခါ၌ဝိသောတိဗျမနာတို့ဤနိရောဓိဝသနတာကိုပြခြင်းဟာဝိသောတိဗျမနာတို့ဤနိရောဓိဝသနတာကိုပြခြင်းကကာကြီးဝါကြကိုမိန်တိအလိုရှိတော်မူသောသာဂရဇယတိကာကြီးဝါကြကိုမိန်တိဟဲ့ဓမ္မနာတိကတော့သာဘောကတော့မိန်ရင်တော့သူ့အလင်းနဲ့သူအင်္ဂါညီအောင်သွားရှင်သာဂရဇယဆရာတိကာကြီးဝါကြဖြင့်ဇာတိဗျမနာတို့ဤနိရောဓိဝသနတာကိုပြဆတော်မူ၏ပက္ခန္တရလို့ပြောထားတော့ပက္ခန္တရဟုလကဧဝအဘောစင်နေသွားဒောဇာတိဗျမနာတို့နိရောဓိဝဆနထကိုသာပြဆိုအမိလော
Vidori Yamanare, Nirodi, Vasanatago, Abedo, Dia Badani, Ido, Mewashive, Kajiva Jago, Mainri, Keloja, Kajiva Jago, Dabogabos, Adabo, Kajiva Jago, Dabogabos, Adabo, Ashendagra, Seya, Seyadi, Kajiva Jabye, Sadi Yamanado, Nirodi, Vasanatago, Vyasura Mui. To Zadi Yamanado, Nidori was another goda, Yasura Muba Yasuva Milo, Yasuva Milo, Vidori Yamanado, Nidori was another go, Yasu Vedodia Badani, Ido, Daboga Bosani, Mebashi, To Amego, Jejaro Muloda. Tagra seyadi, Kajiva Jago, Mendadi, Kajiva Jago, Mendri, Namane Pita, Nayamasavia Jang, Dajangu, Oda Dadana, Sira, Detadu, Oda Dadana, Sira, Detadu, Oda Dadana, Sira, Detadu, Dadu, Dadu, Dadu.